တမိလေးတာဟုတ်ကဲ့ပါအဘရှာခိုင်းလိုက်တဲ့မျက်စိတထောင်ခုံမုံးကိုတမိရခဲ့ပြီတမိလေးကြာညိုအဲ့ကမုံးထောင်မျက်စိပင်မီးလည်းမပြနဲ့ဓာန်းလည်းလည်းမလီနဲ့အဘစီထောင်နဲ့ဆုံးနဲ့ထောင်ပြီးတော့အဘစီကိုယူလာခဲ့ကြာလာဟုတ်ကဲ့ပါပါတမိအခုချိန်ချင်းနဲ့တောင်းလိုက်ပါပါမင်းတော့ဘာတူလဲဘယ်ရလဲဘာစကားနဲ့ဟိုအချောင်းမချောင်းနဲ့ဘာကြောက်ဝင်လာဘလူဖြစ်တာလေခမရိုးနဲ့ချုပ်တို့ကရန်သူတွေမဟုတ်ခမရိုးဂျပန်တက်မဟာကြီးနဲ့ချုပ်တို့ကမေးဖွဲ့ခြင်းမလားဖီလိုကလည်းမေးဖွဲ့ခြင်းမဟုတ်လားမင်းတို့ကလည်းမေးဖွဲ့ချင်ရအောင်မင်းတို့ကဘာလို့ဂျပန်တက်မှတ်တော့ဘာလုပ်ပေးနေလုပ်ပေးနေတာပေါ့ဗျာခမရတို့ဂျပန်တက်မဟာကြီးကလိုရှိနေတယ်အင်းတထောင်မင်းတော်ဆိုတဲ့ကောင်ဖမ်းမှုချုပ်တော့ခုလာခဲ့တယ်မင်းကအင်းတထောင်မင်းတော်ကိုဖမ်းမိမှာဟုတ်လားမဖြစ်နိုင်လားကွာမာကြောင်ပြည့်အင်းထောင်မင်းတော်ဆိုတဲ့ကောင်ကတောက်ပြီးဓာပြီးတက်နေပြီမင်းတော်ဖမ်းမိမယ်ဆိုရင်မင်းတော်ကဘာဆွမ်းစားရရှိဒီကောင်ဖမ်းမိမယ်လို့ပြောရတယ်။ဒါစကားပြန်။ဘာဆိုင်နေမယ်ဘယ်မသိမှချလာအောင်။အမ်ဘမ်းမင်းတဲ့နဲ့။ကြံပြရတဲ့ပညာမှာတက်ခပကောတက်ပြောင်းပြီးသားနော်။ဟေးအရွေးစီယာအမောမင်းညာမင်းတို့ပြောတဲ့အင်တဆောင်မင်းအောင်ဆိုရတော့အခုလေးရင်ဒီကောင်လေးဖြစ်တော်မူခဲ့ပြီ။ညောသွားချင်။တော့ပတ်တဲ့တော့ဟဲ့လေခမောင်းနှစ်ယောက်ကခမောင်းစီတော်ညိုးလိုက်တာဗျ။ကြောက်ကြလေတောက်ဆိုတိုက်ကြားဆိုကြိုက်မှရှုံတာဗျ။အာလာမယ်ကောင်းပြီလေခမရတို့အခုပဲတိတယ ကိုအောင်တော်တော်တက်တာလိုက်ပဲဟုတ်တယ်ကြာညိုကိုကူလိုတက်တာလာတာကြာညိုနဲ့အဖဥသိပါတော့ကျေးဇူးကြောင်းပါအဲ့အတွက်ကြာညိုကိုကျေးဇူးတင်ပါတယ်ရပါတယ်အကိုရဲ့ကြာညိုပေါ်မှာအကိုရဲ့ကျေးဇူးကြီးအများကြီးရှိရပဲအော်ဒါနဲ့အကိုကြာညိုကိုတစ်ခုတော့ပြောချင်တယ်ပြောလို့ရမလားယဟုတ်ကြာညိုကဘာပြောချင်လို့လဲပြောလေဒီလိုပါကိုအကိုကညီမကြီးလွတ်လပ်ရေးအတွက်တိုက်ပွဲဝင်နေတယ်လို့ဆိုတော့ကြာညိုကအကိုအရင်လေးစားတာပဲပြီးတော့အကိုလိုပဲကြာညိုလည်းတောရဲ့ကြီးလက်အခွန်တက်ယူတောသူတောင်တာလေသမားတို့ရဲ့လေကွက်ကိုယူလူဘာယူတဲ့ဒီဖက်စစ်အမျိုးရုပ်တွေကိုကြာညိုတို့မြေပေါ်ကတိုက်ထုတ်ခြင်းနဲ့ကိုဒါကြောင့်မို့တက်တိပညာမနေသားဆိုသူ
အခုရှိရတိုင်းပြည်ညာရောကြာညို့တင်ပေးပါနော်ညညာချီတက်ပြည်သူအတွက်မို့အသက်ကိုစွန်နောက်မတော်မယ်နိုင်ငံအကျိုးတည်ဖို့ကျင်တာပဲလဲနေလျောက်မြင်းဆောင်မကြံမိုးတုံးပြေဟီလက်တီးလက်ယုံနဲ့မင်းကလေးတံမဲ့ဖက်စစ်တွေကိုတိုက်ထုတ်ဖို့တောင်းဆိုလာတာပဲကိုအတင်ပြရမှာပေါ့တကယ်လားကိုဝမ်းသာလိုက်တာဘယ်တော့တင်ပေးမှာလဲမနှက်ဖန်ကိုရှေ့ရနေလောက်ကြပါကြာကြာနောက်နေလိုက်လို့ကြည့်နော်ခြေောက်တက်ကားဘယ်နဲ့တက်ကားလဲဒီစလုံးထက်ဟုတ်ကဲ့အဲညမထုံတော့စားပြီဒီနားတယ်နားတယ်နော်နားတယ်လားပြေနော်ပြေရောလားအင်းပြေပြတော့မယ်နာတယ်ကြောင်ကနေနေနေကြောင်ဟဲ့နော်ဘာဘာလို့ကြောင်ဝိုင်းအောင်ပါတော့ဝိုင်းဟာနော်ကျွန်တော်ပြန်လိုက်ကြည့်ပါပြန်လိုက်ကြည့်ဟိုင်းအဲ့ဒါကဘာဘာလဲဒီကနေတက်ကြောင်ညာအဲ့ကြောင်ရုပ်ပဲအဲဘယ်စတာလားအေးဟိုရပ်တယ်ရပ်တယ်ကရာ။ညာ။ဟုတ်။ဟုတ်ပြီ။ရကရာ။ဘယ်။နင်းနာရှိုက်က။တင်းတင်းအားတင်းလား။အဲဆိုင်။ကဲဆော့။ကဲဆော့ရကြလို့ရနော်ဘူး။ဟော။ဘူးပြီ။အားတယ်။ရပ်တယ်ဘူး။ညာ။ကဲနာခေါက်တယ်။ညာတို့။ဟဲ့။မမဘာလို့။ဟိုက်။ဟုတ်ဟိုက်။ရကရာ။ဒီကညာဝိုင်း။那高了你那别的哎阿爸爸了撒家了撒家了你的你呀干走我就撒住哎好比撒啦撒个进来哎那叫走好比哎哎你看哪来我说我留着你看你的慢慢玩住了ได้มั้ยเนาะเนี่ยรอทีแล้วเนี่ยมันน่าไล่ยากเนาะแล้วนี่จะมาขับไปเนี่ยกูต่อได้จ้ะกูมีจ้าวเนี่ยญี่ปุ่นสิบโบอีโคโลนีชาอ่ะအဲ့တထောင်မင်းတော်ရှင်လက်လက်လိုချင်တယ်တဲ့အဲ့ဒါဖမ်းပေးပါလေကောင်းပြီလေကြကြပေးမြင်တော့ဒီအင်းတထောင်မင်းတော်ဆိုတဲ့ကောင်ဘယ်မှာခိုးအောင်နေလဲဆိုကျွန်တော်မြန်လို့စုံဆက်ချလာချာပြီးတော့ငါရန်အားနေနေဆိုငါတို့ဘာလိုအပ်လဲဆိုတာကျွန်တော်မရတော့သိရသိပါရဲ့ဆရာအမမင်းတဲ့ကဲကောင်းသွားလုပ်ပါနဲ့အကူရဲ့ဂျာညိုပဲလုပ်လိုက်ပါဗောမလုပ်ပါနဲ့ဂျာအကူပဲလုပ်ပါမယ်ဟုတ်ပါရဲ့ဂျာမလုပ်ပါနဲ့ပဲလုပ်ပါမယ်ဂျာဟာဂျာသူ့တွေးထားတာဟာဂျာညိုရဲ့မလုပ်ပါနဲ့တော့ပြောထားတာပဲအခုတော့ဓာတ်တည်သွားပြီဟာတွေးထားတာဂျာညိုတတားရဲ့တတားပါရဲ့ဂျာညိုကိုတခုလောက်ပြောခြင်းဘာပြောလို့လဲကို
จานิโอปูกูตันยอสินผิดไปแล้วฉิเนี่ยอะล่ะจานิโอกูอผิดไปบาดล่ะฮะอกูก็เลยอกูไว้ผิดได้ป่ะพี่อกูไว้ผิดจังจานิโอไม่ขึ้นเลยสิ้นซะออกมาป่ะอ๋อจานิโอเอ้ยกูเนี่ยรู้ว่ามาขนาดนี้จะมาเลยอกูตุยอยู่แล้วสิขนาดจานเนี่ยตีนตีตัวหน่อยนะเว้ยฮะอกูก็เลยอะไม่รู้อ่ะบากู กูไม่เนี่ยซวยโจเลี้ยวจีบไปสิ้นซ้าเนี่ยแหละไอ้กาณะรอไอ้ซวยโจเลี้ยวแท้มากูไม่เนี่ยอึดจองนี่ชี้แก่มั้ยทีเนี่ยได้ชี้ดาบ่ครับดีซวยโจเลี้ยวจีบไปสิ้นซ้าเนี่ยล่ะฉันก็ค้านนี่ดอกอยู่ล่ะแล้วเว้ยค้านนี่ผู่อ๋อบาดนี้เนี่ยสิ้นซ้าเนี่ยอยู่แล้วกูไม่เนี่ยตะโหรงอ่ะกูอีกแค่ยาย ช่วยเสกงจะมาฉันเอาหนีไปเลยอันนี้จะอะไรมาฉันยังเชื่ออะไรฉันยังจะมาเนี่ยฉันเอาบ้านดีเลยกูตุรุเนี่ยเปลี่ยนมาด้วยอะไรจ้าเลยฉันเอาเนี่ยแทนที่ช่วยโจลี่จีบเส้นนั้นกูไม่เนี่ยกูไม่เนี่ยยิ่งมาเลยเนี่ยพ่อต้องมาเช่าละเช่าละบ่เปล่าได้ไหมฉันเอาลงมาไม่ด้วย ป้ามาสิเดมจะมาเนี่ยกูไม่เนี่ยเตะโต้ดูใจมีเปล่าโต้ดูใจด้วยเนี่ยกูไม่เนี่ยกูไม่เนี่ยยิ้มมาเนี่ยป้าเลี้ยวชายอุ้มแม่ลูกชิ้นตอนนี้ด้วยมาวะได้กูไม่เนี่ยกูเฉยมากูไม่เนี่ยยิ้มมาเนี่ยป้าอู้เปลี่ยนด้วยแกแม่สูรุชิ้นกูไม่เนี่ยไม่มีวะมั้ยที่ไม่มีเราบ่เปล่าที่ซวยโจลีเนี่ยเส้นดู ฉันเอาหนี้มาเลยฉันเอาคนช่วยไปเกี่ยวอะไรโลกอีมาที่ช่วยจูเนตูราสุดลูกฉันเอาหนี้มาเดียวไว้สิเลยนะที่ช่วยจูเนตูราสุดลูกฉันเอาหนี้มาเลยเลี้ยงมาไว้สิมาเลยฉันเอาหนี้มาละฉันเอาเมียตาสิเมียตามันเลยเช่นนี้แก ตู้เลยเป็นมาคุณดีที่สวยจุลีสินเดียวมาเลยก้าวมาเลยเปล่าเอาท่านเล็กกูไม่หนีโจดูเจ็บแต่ไม่โดนอีด้วยแสนในไข่ดูเลยเปล่าอะไรจะเอาท่านมาตัวกูจะสู้ยินหรอจุ๊บขอร้อยหนึ่งแกจะสู้ยินหรอสิแกเป็นยี่พี่เช่นใดจะตัวไม่ได้ไล่ลูกไปเลยจ้ะพอบีละสักชาวสาย ไม่กว่ากูยังไม่สิ่งมาเลยแต่กูลาดีรับไปแต่จริงกูยี่ลาดับไปแต่เราล้อจะกำมาลูกพังบุหรี่เฮ้ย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 เฮ
Yeah!
好吧，阿三，你看你那这些狗嘞，这哪个追开了啊？哎个，哎妈没事没，哎妈没事没，三姨。俺下开那没没票都有嘞，下个，俺这场没闹嘞，追开嘞，还没弄逮着了嘞。俺那偏没俺这场没闹出来搞，我怕伢。苦了老子，俺的没没票了。 喂，看我来看我。喂喂喂，那我。哦，在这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 。加油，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 加油
จ้าหนิเนาะไม่ตื่นหรอกจ้าหนิเนาะเพลนี่เปี่ยวเลยจ้าวโดเลยเนาะตะเลียเลยล่ะฮะตะเลียบ่กว่าดอญีกุนเทียก็เลยเดี๋ยวเสียอามาเม้นเนี่ยสิว่าอคาซาวินเนี่ยหลุเม้นเนี่ยยาไปกูจ้างมาล่ะผิดล่ะบ่กว่าแม่อ่ะเนี่ยหุเด้กว่างารู้ว่างารู้เสียอามาเม้นนี่ยังลิซ่าเสียน้ามาเนี่ยเม้นนี่ยาเลยกูอะรู้ดอมาเสียอามบัวเม้นนี่ยังไข้เสียเจยอะรู้ญีกุนเนี่ยว่า เอ็งจะเอาเมนเอาเสียก่อนโอ้ชาบงเราขี้ตัวละเด้ออินเตอร์ทาวน์เมนเหรอถ้าซื้อเนาะเสียรู้หูไว้ตัวอย่างมึงหรอกูอินเตอร์ทาวน์เมนเอาเสียเนี่ยจกกูตีอะซะเอ็งจะแม้นอะซะสิก็เสียเนี่ยตาจาสาฮ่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 า
Hey!
သိပ်ပျော်နေကြတယ်ပေါ့ဟုတ်လားဒီထက်ပျော်စရာကောင်းတဲ့နေရာဘင်းကိုပုတ်ပေးမယ်လို့ပါ့ကွာမင်းတို့ဘယ်တော့တက်တာငါဖယ်တော့မှမသိဟေးငါငါလူမျိုးတို့ထော်ရတက်ရှင်တယ်ဒီကောင်းပြီကြည်ကြပြီကြားတော့ညီမဒီကောင်ကိုအရှင်နဲ့နဲ့ရောက်။ဟုတ်ကဲ့ပါဆိုင်။ဒီလေးတလာကြစားဘာလဲကို加入你了，还搞嘛把潘总拖来？ဝင်းအောင်ဆိုတော့ဒီမာလူမျိုးရဲ့ရှစ်ချက်ကလေးနှက်ကလေးရှေးရဲ့ဆက်ဆက်တပြားကွာနေလာဟမ်ကိုမင်းနီခဏတိုက်တော်လေဗျာအဲ့လိုအစွမ်းစားရှိတဲ့အဲ့တထောင်မင်းအောင်ဆိုတဲ့ကောင်ကိုချက်ကလေးနှက်ကလေးလို့ဖမ်းလာတယ်那就非常的呀顾美玲哎呀瞧了了呀哎呀瞧了了呀就不对不给家中你呢拿啥东西家的呀妈哎干嘛你说话好给我塞，所以阿七多，要不然把包袱扔进来。大包鬼呀！进来，大声，大声叫杀！မင်းဒီဆိုတဲ့ကောင်ကလည်းမလုံနဲ့ဆိုတဲ့အရာတစ်ခုကိုတုတ်တက်တာ။ငါရဲ့မွေးရပါပြီစားပြီ။အခုတော့မင်းလိုရာစုကိုတောင်းပြီးနေခဲ့လိုက်တော့နော်။ကဲကျုပ်သွားလိုက်ပါ။စိတ်ချပါ။ကျုပ်ကလည်းဒီလိုဆွမ်းစားရှိတဲ့ကောင်ပြီးဆက်ချင်တာ။အေးဒီရအတွေ့သားတွေကိုလေပေါ်ပြီးစားတော့မှာ။မယုံမှန်ကြရတော့။ပါပါနဲ့ပါ။မပါနဲ့။ရှင်မယုံမှန်တယ်။ဟာ။တော့ဆိုင်ဆိုင်တော့ဆောင်းပါ။ဟောမယ်လို့။ဆိုင်ကြပါ။အဲ့ဒါ
စိတ်အစစ်တက်ပြီလဲအောင်ဒီတစ်ခါငါသွေးဆော့ရမယ်ကောင်းမလေးဟာတော်လာအာသက်ကတာဆရာဆရာငါသွေးဆော့ပြီးသွားလို့ရှိရင်ဒီကောင်းမလေးရဲ့အသားတွေကိုဂျိုးတွေကိုမင်းတို့ဝယ်မြေရှိစားလိုက်ကြပါအာသာသာဟဲ့နေမစကောပိတ်တာဆယ်ဆုဆယ်ဆုတဲ့ဆုတာဟာဆယ်ဘာလို့လဲကျွန်တော်တွေ့ရဆုံးရှင်နေပြီဆာဘာလို့လဲဆယ်ရဲ့ဆယ်ဘုဆုံးလို့မင်းတို့တပြုတ်ကွာနေစားပါညီမလေးညီမလေး你妈的爸妈你你妈的天哪你能够留用吗你等你散了我死了死了你我打你们了打你们我故意表达我看哪里让他回来了地瓜的你把林给给了我，可以过来。你把林甩给给了你，可以。把你你把林，可以拉下把你。对没？可以给我们追给我。你把林的话，哎呀妈，没理着我耶。ကိုကြီးလေဒီမှာလေတို့နဲ့ဝေးပြီးတဲ့နောက်ပိုင်းမှာယောက်ျားတကောသူရဲ့ချိုဖြစ်တိုင်းပြည်အတွက်တေဘုံတိုင်အောင်ဆိုပြီးအင်းစေးတွေကိုထိုးခဲ့ကိုကြီးထိုးလိုက်တဲ့အင်းတွေဟာအင်းမြောင်မြန်တွေဖြစ်နေတယ်ဒီမှာလေကိုကြီးဘဝလူသားစားမိစ္ဆာတယောက်ဖြစ်နေတာပေါ့ညီမလေးတော်သေးတာပေါ့ညီမလေးကိုကြီးရဲ့ချစ်တဲ့ညီမလေးကိုကိုကြီးတက်ပြီးတော့မလို့ညီမလေးကိုကြီးပြောတာကိုချုံပါနော်ညီမလေးကိုကြီးပြောတာကိုချုံပါနော်တာဆိုကိုကြီးရဲ့ညီမလေးရဲ့အကူပေါ့ဟုတ်လားညီမလေးရဲ့အကူအရင်ပေါ့ဝမ်းသာလိုက်တာကိုကြီးရအဖေကတော့နေကောင်းပါတယ်ဒါပေမဲ့အဖေကခတိုင်းရှူတာညာတော့မျက်စိကွယ်သွားပြီဖေအဖေမျက်စိကွယ်သွားပြီမလားကိုကြီးမရှိရဲ့နောက်ပိုင်းမှာညီမလေးတို့တားဖာနေရောရောဂါလည်းမဒုက္ခရင်းနဲ့ရေးဆိုင်ခဲ့ရတာပါကိုကြီးအခုချိန်ထိပေါ့မလေးကိုကြီးအဖေနဲ့ရမ်းတွေးကျင်တယ်ညီမလေးရဲ့ကိုကြီးအဖေနဲ့ရမ်းတွေးကျင်တယ်တွေ့ရမှာပေါ့ကိုကြီးရဲ့ကိုကြီးကိုလိုက်ဖို့ပါတော့ကိုကြီးတို့ခုသွားရအောင်နော်ဒါပေမဲ့အခုလည်းလုံးဆယ်တော့ကိုမင်းအောင်ကိုကြီးကယ်ပေးပါနော်ကိုမင်းအောင်နဲ့ညီမလေးနဲ့ချစ်သူတွေဖြစ်နေပြီကိုကြီးကိုကြီးပေးပါနော်ကိုကြီးနော်ကိုကြီးကိုကြီးလောက်ကဲပေးပါနော်စိတ်ချပါကြပါလေးရေကိုကြီးကိုမင်းတော်မနေ့ပြန်မရရအောင်ကဲပေးမယ်နော်ညီမလေးကိုကြီးကတိပေးပါလေညီမလေးရေနော်ကိုကြီးတို့အခုဖေးစီကိုတွားရအောင်နော်
ဖေဟေးသူငါ့ကိုအဖေလို့ခေါ်လိုက်တာမောင်ရဲရမသူလဲကွတားနာမယ်မင်းနေမှာပဲမင်းဒီမင်းဒီမင်းမင်းကွာအဖေနဲ့ညီမလေးကိုထားခဲ့ရလိုက်တာကွာထောက်ခွေတော့တာမဟုတ်ပါဘူးအသွင်တစ်မျိုးနဲ့အမြင်ဆိုးခဲ့တဲ့ဒီအင်းမျိုးမိစ္ဆာကိုထိုးခဲ့လို့သားဘွားအမောင်ချခဲ့တာပါဗျာအဲ့လေဘာပဲဖြစ်ဖြစ်အမားကိုပြင်လို့အမှန်ကုန်မြင်လာတယ်ဆိုတာလောကမှာလူကောင်းတယောက်ပါကွယ်ဟုတ်ကဲ့ပါအရှင်တို့ကသိုးခဲမိုက်ခဲတာကိုခွာချတယ်တဘာဝအတိုင်းပဲတန်နေသွားပါတော့မယ်ဤကွယ်စိတ်မွန်စိတ်ကောင်းနဲ့နှောင်းမယ်ကောင်းငင်ကနေမင်းလဆေစင်းမြချမ်းငိမ့်တာကိုမေတ္တာစေနာဝေဖျားလာတဲ့တားကိုအဖေကခွန့်လို့ပါတယ်ကွယ်ဟုတ်ကဲ့ပါအဖေကခွန့်လို့ပြီလေသားတော့တောက်ကိုသာခွင့်မလွတ်နိုင်ဘူးပဲ။ဘာဖြစ်လို့လဲသား။ဒီလိုအဖေ။တကယ်လူမျိုးသမှုဆိုပြီးမင်းရဲ့ကြော်စွာအနှောရထား။သူရဲ့ကောင်းအင်းတစ်ထောင်မင်းတော့။တာချပန်းလေးလက်ထုပ်အပ်ခဲ့ပြီးပြီ။မိုက်လိုက်တာသားရဲ့။အမျိုးရုပ်တွေကျိုးတုတ်ခံထားရတဲ့အင်းတစ်ထောင်မင်းတော့ဆိုတာ။အဖေတို့ကမာလူမျိုးတွေအတွက်ဒီသူ့ဘက်မှာရက်တည်နေတဲ့နိုင်ငံနဲ့လူမျိုးချစ်မြတ်နိုးရဲ့အင်းတစ်ထောင်မင်းတော်မှာဘာကြောင့်တောင်ညာဘူလူပြည်တော်စုကိုရက်ဆက်ရုပ်မှာထုခွဲနေတဲ့ဒီမိဆာကောင်ဖက်စစ်တည်းရဲ့လက်ထဲကိုအခက်ရတယ်လူပါရဲ့စေကြပါမယ်။ဒါအင်းတစ်ထောင်မင်းတော်ဝင်ရအောင်ကဲထုတ်ပါမယ်အမမီကကျူးကျော်မှဟန်နိုင်ငံမဆိုးဓာတုံတဲ့အထိဒီဖက်စစ်မျိုးရုပ်တွေကိုသားတိုက်ထုတ်ပါမယ်လို့ဖေကိုကတိပေးပါတယ်အေးကွယ်ဘာတူဘာတူဘာတူပါကွယ်
Hi master. Come in here, Jado Nina. What's that? Yeah, pure on it. In the town, main town, tap hold it. Shua do it. Go to Khoghe Biba. Come in. Chodo Kube Bada. ตู้เยก็อินทร์ทองเมนหนองตัดพ่อด้วยสิแก้จ้องสิบุยอ่ะอไม่เป้ไล่อะคูขะเหมียวเราขอได้เจ้าเนี่ยเหรอตู้เยก็อินทร์ทองเมนหนองเนี่ยอลั้นเปลี่ยนเลยบ่จ้ะอินทร์ทองเมนหนองมาจ้าเกมาเมลอยาสู้ตองไปเหรอ ตาเรียเราจะติดสะบอกก่อนเมสู่ดองไข่เสียไม่ถูกกว่างาบะมาหลูမျိုးพุทธบาตากว่าเตจินเนี่ยเอากวยๆมาท่าอูเมติอย่างงาตะคู่ทับเปียวเมตุยเอากองสวยแท้มันออกมาตีนเปียงไล่ตัดมาตัดเมียวควยในกองนี่ตัดเปียงขนาดสัก นอนขึ้นมาคุณโดนไฟอ่ะเฮ้ยบาโลเนี่ยเปลี่ยนเลยวะเป็นไงมาจะทำอะไรอยู่ฮะไอ้มาสเตอร์คุณมาไอ้มาไม่เลวหรอกบ้างดีกว่าเราจะเอาตัดหน่อยมั้ง เอามาไม่เนี่ยตัดไปไหนไม่ทิ้งมาเลยรู้สิรู้สิพาชิมาสระไอ้กองตัดไปไหมวะเอามาเนี่ยที่นี่ชอบมีน้องเด็กน้องเต้นยังไงมาเอ้ยมาสระเอามาไม่เนี่ยที่มาตัดลงไม่เอาบ่าว ที่รู้ว่าสวนชีเนี่ยปกปิดอยู่เตียงกูมีมาตัดมายาบาลเนี่ยไอ้มาโจมพี่ใครเนี่ยวะโยชิโยชิไปแล้วมาซะซะ กูมีหน้ากูมีหนาวเนี่ยเจ้าลาบีไปเจ้าหนูเจ้าหนูไม่ได้ยุ่งหรอฮะวันอะไรเนี่ยเจ้าหนูเนี่ยเจ้าหนูไม่ได้ว่าอู้กูเนี่ยกูว่าบ้าพี่ตัวเดียวเลยฮะเอาไปเลยกูไม่เนี่ยเฉยมีเกเรมุ่งจ้องตากูรู้เรื่องไม่เข้าใจละกูเกี่ยวกูไม่เนาะกูไม่หนาวเลยเยอะเรื่องนี้เนี่ยเรื่องไม่เอาลาบีสูรกูไม่หนาวเลยเจ้าหนูดูดาวไม่เอาเลย จะน้อยเย็นว่าสู้เกเรไม่เข้าใจเลยจะน้องคุยมีกันเลยใช่ไหมกูไม่เนี่ยกูไม่เนี่ยลูกเกเรลูกยากา
မြန်မာလူမျိုးတွေလေးစားကုန်ပြီလောက်ပါလေခာကိုမင်းတို့ကျွန်တော်ခွန့်လောက်ပါလေခာဟာဒါနဲ့ကိုမင်းကိုမင်းနဲ့အပားနဲ့ကြာညိုတို့ကဘယ်လိုများပတ်သက်နေလဲဟောတသိန်းနေတော့မဟုတ်ပါဘူးဗျာဟောရရဲ့အပားကတော့ကျွန်တော်ရဲ့အဖေဒီဘက်ကကြာညိုကတော့ကျွန်တော်ရဲ့ညီမလေးပေါ့ဗျာကျွန်တော်တို့မိသားစုတွေကွဲကွာသွားတာနှစ်ပေါင်းတော်တော်ကြာခဲ့ပြီကိုမင်းအောင်တဲ့ညီမလေးကိုဖမ်းသွားတော့ဟာညီမလေးရဲ့လက်ပင်ကဆွဲကျိုးကိုကြည့်ပြီးတော့ကျွန်တော်ရဲ့ညီမလေးကိုတီးခဲ့ရတာကိုမင်းအောင်ကျွန်တော်တခုလောက်တောင်းဆိုခြင်းနဲ့ပြောပါကိုမင်းကိုမင်းအောင်ရဲ့ Fashion Nation စမ်းချင်ရေးကြီးမှာကျွန်တော်လည်းအတူပါဝင်ဆင်နွှဲခြင်းနဲ့မျိုးပါတာတာသနာအတွက်တတောင်းတနေရဒီ Fashion မျိုးရုပ်တွေကိုကျွန်တော်လည်းအတူတိုက်ထုတ်ခြင်းနဲ့ဝမ်းသာလိုက်တဲ့ကိုမင်းလေးတိုင်းပြည်နဲ့လူမျိုးအမျိုးဘာသာသာသနာနဲ့ကျုပ်တို့လူမျိုးတွေကျွန်တော်ဘောက်ကြားရအောင်အရေးမျှော်တွေးပြီးတော့ဖက်စစ်တွေကိုတွေးကိုခြေစေးချင်တာပဲဗျာကျုပ်ကဝမ်းမသာသာကျိုးစိုးပါလေကိုမင်းလေးအခုတော့လောလောဆယ်လို့ဗျာကျုပ်ခန္ဓာကိုယ်မှာရှိနေတဲ့အင်းနဲ့တောင်မန္တန်အစွမ်းတွေရတော့ပျက်စီးကုန်ပြီဗျာရပါတယ်ဗျာကျုပ်မှာရှိနေတဲ့ကြံရှိနေတဲ့ခွန်အားနဲ့ဒီကောင်တွေကိုကျုပ်ကတိုက်ခိုက်မယ်ဗျာသိကောင်းတာပေါ့ဗျာအဲ့ဒီအတွက်တော့ဘာမှမပူပါနဲ့ကွယ်အဖမှာတိတ်တိတ်အောင်ပြီးဖိုးအောင်ထားတဲ့ကျိုးလက်ဖွဲ့ရှိတယ်ကွယ်အဲ့ဒီကျိုးလက်ဖွဲ့ကိုမောင်မင်းနောင်ရဲ့လက်မှာစီးပြီးတော့ဒီမိစ္ဆာကောင်တွေကိုတိုက်ထုတ်မယ်ဆိုရင်အောင်ပွဲတသိန်းချမ်းငင်းဆက်ခုရပါလိမ့်မယ်ကွယ်ကဲကဲသားတို့သမီးတို့လည်းအားလုံးပြင်ပနေကြတယ်နားကြောက်မောင်မင်းတော်ကအဖနဲ့လိုက်ခဲ့မောင်မင်းတော်ကိုပြေးမယ်ဆိုရင်ဆိုပါဒီနေ့ကိုပြေးမောင်မင်းတော်ဘာလို့ပြောင်းလိုက်ဒီလေတို့နားဖို့တလက်ချဆောင်ပါပန်
ဒီကောင်လေးကိုကျုပ်ကအရှိတ်ဖက်ဆူပြီးတော့တိုက်တယ်။ခဏနဲ့ကြားသုံးညီတော်ကတောင်းဖက်ဆူပြီးတော့ရက်ဖက်ဆူပြီးတော့တိုက်တယ်။ခဏကြားသုံးညီတော်။ဒီတော့ကရောက်ဖက်ဆူဆက်တိုက်။ဆင်းနေတော့喂，关门你跑路了，关门！你把狗灭了，阿水，再来两下。